ဒီချိန် Facebook နဲ့ Internet ပေါ်မှာသတင်းကောင်းတွေထက်သတင်းဆိုးတွေသာမြင်ရကြားရနေရတာကြားရင်စိတ်ကျမ်းမာရုံတောင်ထိခိုက်လာနိုင်ပါတယ်ဒီလိုစိတ်မချမ်းမြေ့စရာအချိန်ကိုကျွန်တော်တို့ဘယ်လိုပုံစံနဲ့ဦးစားကြမလဲအချိန်တိုင်းကျွန်တော်တို့အတွေ့အထိနဲ့ကောင်းကင်မှာသတင်းဆိုးတွေပဲနေရာမယူရဖို့အတွက်နိုင်ဝက်ဖြစ်ဖြစ်တနားဖြစ်ဖြစ်နှစ်နာရီဖြစ်ကျွန်တော်တို့ဒီစာအုပ်ဖတ်ခြင်းအဖြစ်အဲ့ဒီသတင်းဆိုးတွေထဲနဲ့ကျွန်တော်တို့ခဏတော့အဝေးရောက်အောင်လုပ်နိုင်ပါတယ်ကျွန်တော်တို့စိတ်အေးချမ်းတည်ငြိမ်ဖို့အတွက်ဘာသာရေးစာအုပ်တွေကိုဖတ်တင်သလိုစိတ်ပျော်ရွှင်သာယာဖို့အတွက်လည်းရာသစာပေတွေကိုကျွန်တော်တို့ဖတ်ရှုတင်ပါတယ်ဒါကြောင့်ထိုင်းနိုင်ငံမှာစာအုပ်တွေကိုဝယ်ယူဖတ်ခြင်းတယ်ဆိုလို့ရှိရင်တော့တားငယ်လေး Bookhouse Page မှာမြင်းမြန်ဆက်သွယ်နိုင်ပါတယ်ထိုင်းနိုင်ငံမှာဆိုလို့ရှိရင်တနင်္ဂနွေလုံးကိုအိမ်အရောက်ပို့ပေးတဲ့စနစ်နဲ့ပို့ဆောင်ပေးနေပါပြီ။ဒါကြောင့်ကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးစာအုပ်ဖတ်ခြင်းအဖြစ်အသိပညာတွေအသက်ပညာတွေသိုးပွားကြပါစို့လို့ကျွန်တော်ပြောနေကုန်းချုပ်လိုပါတယ်။ကျေးဇူးများတင်ပါတယ်ခင်ဗျာ။